တရံရောအခါကနောင်တော်ကြီးမင်းကမိမိကိုးကွယ်တဲ့ဆရာတော်ခင်ကြီးပြော်ကိုမတလုံးကြေမကြေတိရလေအောင်ပညာဆန်းလိုတဲ့အကြံဖြစ်ပါတယ်။ဒါကြောင့်မဟာဒံဝန်မင်းကိုမောင်မင်းငါကိုတော်မြတ်ကိုးကွယ်တော်မူသောဆရာတော်ခင်ကြီးပြော်သည်လောကီမှုရေးရာတရက်ဖြစ်သောအတီးမုတ်သဘင်ပညာကိုမူယဟန်ကိစ္စနှင့်မပတ်သက်၍စိုးစင်းများနားလည်မည်ဟုငါကိုတော်မထင်မှတ်ပေ။သောမူကြောင့်မောင်မင်းသည်နေပြည်တော်ရှိအကျော်မော်ဆိုင်တီးသမားတို့ကိုဆင်းဆို၍ဆရာတော်ကျောင်းသို့သွားပြီးဆိုင်ဝိုင်းဖွဲ့တီးမုတ်ဖို့စီမံလေတို့အမိတော်များမှတ်ပါတယ်။မဟာဒံဝန်မင်းကလည်းနောင်တော်ကြီးမင်းအမိတော်အတိုင်းဆရာတော်ရဲ့ကျောင်းတော်မှာအကျော်မော်ဆိုင်သမားတွေကိုဆိုင်တီးစေပါတယ်။ဆရာတော်ကကြည့်ရှုပြီးရင်ဆိုင်သမားတွေကိုတကားတို့တီးလုံးတီးခွက်သည်ဤမြသာလောလို့မေးတဲ့အခါမှာဆိုင်သမားတွေကလည်းဘုရားတပည့်တော်တို့ဤဆိုင်းပညာတီးလုံးတီးခွက်အရာမှာလက်စွမ်းကုန်ပါပြီဘုရားလို့ရှောက်ထားကြကုန်ပါတယ်။အဲ့ဒီအခါမှာဆရာတော်ကဆိုင်းသမားတွေကိုဤအလုံးနဲ့ထိုအလုံးကိုပေါင်းဆက်လက်ကဘဲကဲ့သို့ထားဆိုင်းပုံပတ်လုံးများကိုဘဲကဲ့သို့ညှိစသဖြင့်လက်ထက်ညွန်ပြပြီးဆိုင်းတီးစေပါတယ်။အဲ့ဒီအခါမှာဆိုင်းသမားတွေကဆရာတော်ရဲ့တွင်တင်ချက်အတိုင်းဆိုင်းတီးပါတယ်။နှစ်ကြိမ်သုံးကြိမ်လောက်ရှိမှဆရာတော်တွင်တင်တဲ့တီးလုံးတီးခွက်ကိုရရပါတယ်။တမာဒီဝနတ်ချင်းတီယိုဖြစ်တဲ့အတွက်ကြောင့်မကြဘူးမကြုံဘူးလောက်အောင်အတန်တာလုံးတဲ့အတွက်ကြောင့်ဆိုင်းသမားတွေနဲ့မဟာဒံဝုံမင်းမှာပါဇက်အဟောင်းသားဖြစ်ပြီးတန်းတော်ဖြစ်ကြပါတယ်။မဟာဒံဝုံမင်းလျှောက်ထားတဲ့အတွက်ကြောင့်နောင်တော်ကြီးမင်းကိုတော်တိုင်ရှုစားနာခံတော်မူတဲ့အခါမှာနတ်ဆောင်လိုမျိုးအတန်တာလုံးတဲ့အတွက်ကြောင့်အမတ်ကြီးတို့ငါကိုတော်မြတ်ရဲ့ဆရာတော်ဘုရားကအံ့ဖွယ်ဗနန်းရှိလာပေတကားလို့မိတ်တော်မူပါတယ်။ဒီချိန်မှာလဲနောင်တော်ကြီးမင်းကဒီလိုစဉ်းစားတော်မူပြန်တယ်ငါဤဆရာတော်ခင်ကြီးပြော်သည်တခြားလောကီပညာရများကိုတတ်သည်မှန်တော်လဲစစ်တူရင်ထိုးခြင်းအတတ်ပညာကိုမူယဟန်တန်ဃာတော်တို့နှင့်မသက်ဆိုင်သည်ဖြင့်ကျွမ်းကျင်လိမ်မာစွာတက်မြောက်ခြင်းရှိလိမ့်မည်မဟုတ်လို့နှလုံးသွင်းဆင်ခြင်းပြီးမဟာဒံဝန်မင်းအမတ်ကြီးကိုနေပြည်တော်မှာရှိတဲ့စစ်တူရင်ထိုးတဲ့အရာမှာပြိုင်ဘက်ကင်းအောင်တော်တဲ့လူတယောက်ကိုရှာစေပါတယ်စစ်တူရင်ကျွမ်းကျင်သူကိုရတဲ့အခါမှာစစ်တူရင်ကျွမ်းကျင်သူနဲ့တကွကရိယာတစားပလာတွေကိုပါဆရာတော်ခင်ကြီးပြော်ရဲ့အကြောင်းကိုပို့မိတ်တော်မူပါတယ်ဆရာတော်ရှေးမောက်ကိုရောက်တဲ့အခါမှာစစ်တူရင်ခုံခင်းပြီးတကလားဆရာတော်နဲ့စစ်တူရင်ကျော်တို့စစ်စင်ကစားကြပါတယ်ပထမဆုံးတပွဲမှာဆရာတော်ခင်ကြီးပြော်ရှုံးသွားပါတယ်ဆက်လက်ပြီးတော့ဆရာတော်နဲ့စစ်တူရင်အကျော်တို့ကစားကြတဲ့နေရာမှာဆရာတော်ကကြည့်ပဲနိုင်ပါတော့တယ်နောက်ဆုံးမှာစစ်တူရင်အကျော်ကတပြည့်တော်ဘယ်နည်းနဲ့မှဆရာတော်ကိုနိုင်အောင်မကစားနိုင်တော့ပါဘူးဘုရားလို့ဆိုပြီးလက်မိုင်ချအရှုံးပေးရလေတော့တယ်တောင်တွင်းဆရာတော်ခင်ကြီးပြော်ကိုပြိုင်ဘက်ဖြစ်တဲ့စစ်တူရင်သမားကဆရာတော်အရှင်သူမြတ်ဖရာတပည့်တော်မှာနေပြည်တော်၌ပြိုင်ဖက်မရှိအောင်တော်သောစစ်တူရင်သမားဖြစ်ပါသည်ဆရာတော်ဤစစ်တူရင်ထိုးဘက်ကိုတပည့်တော်မခတ်မှန်းနိုင်အောင်ရှိပါ၍နိနာနိဒရပေးတော်မူပါဖရာလို့ရှောက်ထားပါတယ်အဲ့ဒီအခါမှာဆရာတော်ကတကားစစ်တူရင်သမားဤစစ်တူရင်ထိုးခြင်းအတက်ကအတွက်ဖြစ်ပေသည်အတွက်ကိုနားလေသဘောပေါက်ရင်မရှုံးနိုင်ပေနိုင်ရမည်ပင်ဖြစ်ပေသည်လို့မိတ်တော်မူပြီးစစ်တူရင်သမားကတောင်းပန်တဲ့အတွက်ကြောင့်စစ်တူရင်လင်္ကာကိုရေးသားတော်မူပါတယ်တနေ့တော့ညနေခင်းခါမှာလေမိုးတာရာနဲ့ဆရာတော်ခင်ကြီးပြော်ကမြစ်စိတ်ကိုတပါးတည်းကြွသွားတော်မူပါတယ်။အဲ့ဒီခါမှာမြစ်စိတ်မှာတငါသေးတယောက်ကပိုက်ကွန်နဲ့ငါဖမ်းနေပါတယ်။တငါသေးယောက်ျားကပိုက်ကွန်ကိုအကြိမ်ကြိမ်ခါခါဖြန့်ကားပြီးတော့ရေထဲကိုပြစ်ပေမဲ့လည်းအကောင်တကောင်တလီမမရတဲ့အတွက်ကြောင့်စိတ်ပြက်အားလျော့ဖြစ်လာပါတယ်။နောက်ဆုံးမှာမိမိရဲ့ငါဖမ်းကိရိယာတွေကိုတိမ်းပြီးတော့အင်းဝမ်းမျိုးဘက်ကိုပြန်ခဲရှာပါတယ်။အဲ့ဒီဖြစ်စဉ်ကိုရှုမြင်ရတဲ့ဆရာတော်ခင်ကြီးပြော်ကပြုံးပြီးတော့အနီးနားမှာရှိတဲ့ဒါယကာတယောက်ကိုပိုက်ကွန်တစ်ခုကိုရှာခိုင်းပါတယ်။ဒါယကာလည်းဆရာတော်ရဲ့အမိတ်တိုင်းပိုက်ကွန်ကိုရှာပြီးပြန်လာပါတယ်။ဆရာတော်ကအဲ့ဒီဒါယကာကိုပိုက်ကွန်ကိုဤသို့ဖြန့်ဤသို့ကင်ရေထဲသို့ဤသို့ပြစ်စသဖြင့်တုံတင်ပြီးပြစ်ခိုင်းပါတယ်။ဒါယကာကဆရာတော်ပြောဆိုညွန်ကြားတဲ့အချိန်ပြစ်လိုက်တဲ့နေရာမှာပိုက်ကွန်ကအထူးပြန့်ကားပြီးရေထဲကိုကျသွားပါတယ်။ပိုက်ကွန်ကိုပြန်ဆွဲတင်လိုက်တဲ့အခါမှာငချင်းငတိုင်းစတဲ့ငါးကြီးငါးကောင်းတွေပိုက်ကွန်မှာမိပြီးပါလာပါတယ်။မြင်ရသူအပေါင်းကလည်းတန်းတော်ဖြစ်ကြပါတယ်။ဆရာတော်ကမိတဲ့ငါးတွေကိုချက်ချင်းကွန်ကနေဖြုတ်ပြီးရေထဲကိုပြန်လွတ်ခိုင်းတော်မူပါတယ်။တကားတို့လောကီပညာတရက်ဖြစ်ငါဆရာတော်ပြချင်းဖြစ်ပေသည်။အာကုသို့အလုပ်ကိုကြောက်ကြကုန်လောစသဖြင့်အာကုသို့ရဲ့အပြစ်ကိုပြပြီးတရားဟောကြားဆုံးမတော်မူပါတယ်။အဲ့ဒီလိုနဲ့ပဲဆရာတော်ခင်ကြီးပြော်ကလောကီမှုရေးရအရရမှမတိမတတ်မရှိစေရမတလုံးကိုခြေပြတော်မူတဲ့အတွက်ကြောင့်ယဟန်ရှင်လူပရိသတ်တွေရဲ့အံ့ဩကြည်ညိုခြင်းကိုခံရပါတယ်။ဆရာတော်ခင်ကြီးပြော်ကအတိတ်နမိတ်တပေါင်စနီးတွေကိုဖတ်တော်မူတဲ့နေရာမှာလည်းအလွန်မှန်ကန်အောင်ဖတ်နိုင်တော်မူပြန်တယ်။အဲ့ဒီအကြောင်းသက်တွေကတော့အောက်ပါအဖြစ်ပြတ်နဲ့ထင်ရှားပါတယ်။ဇဂိုင်းမျိုးမှာထင်းတဲ့လင်မယားနှစ်ယောက်ရှိကြပါတယ်။အဲ့ဒီလင်မယားတွေဟာညအချိန်အခါမှာအိတ်ဆက်ကြတဲ့နေရာမှာမိမိတို့ရောင်းချတဲ့ထင်းပုံကြီးကိုခေါင်းဆိုင်ပြီးအိတ်လေးရှိပါတယ်။
တညမှာတက်ကြီးကောင်းချချိန်မှာအဲ့ဒီလင်မယားနှစ်ယောက်ကအိတ်ဆက်မယ်လို့ငိုင်းမီပြီးနေကြတဲ့ချိန်မှာဝှက်ဖြူစင်ကျဲဝှက်ထားတဲ့လူသူတော်တယောက်ကအရှိမကိုထင်းပေါ်လာပြီးအာသူခဆိုတဲ့စကားသုံးခုကိုပြောပြီးတော့ပြောက်ွယ်သွားပါတယ်ဇနီးမောင်နှံနှစ်ယောက်စလုံးကကြက်တေတေပြီးကြံရိတ်ခဲ့ပါတယ်စကားရဲ့အတိတ်ပဲကိုအနီးနီးအဖုံဖုံနဲ့ကြံစားပြီးမှလည်းလုံးဝသဘောမပေါက်နိုင်ကြပါဘူးဒါကြ
ရှိတွေကလူသူတော်အိမ်မက်ထဲမှာပြောဆိုသွားတဲ့အတုခဆိုတဲ့စကားရဲ့အနက်အဓိပ္ပာယ်ကိုအမျိုးမျိုးတွေးဆဆင်ခြင်ကြပြီမဲ့လည်းလွယ်လွယ်နဲ့သဘောမပေါက်နိုင်ကြတဲ့အတွက်ကြောင့်လက်မှန်ချနိုင်ကြရပါတယ်။နောက်ဆုံးမှထင်းတဲ့လင်မယားကိုအိမ်နီးနားချင်းတချို့ကတောင်တွင်းဆရာတော်ခင်ကြီးပြောဟာနေပြီးတော့အင်းဝမှာအကျော်ပကေးဆရာတော်တစ်ပါးဖြစ်တယ်။အတိတ်နမိတ်တပောင်းဇနီးတို့ကိုဖတ်ကြားရမှလည်းအပုံကြီးမှန်ပေတယ်။အနှုတ်မှုကြောင့်အကျွန်ုပ်တို့ဆရာတော်ထံသွားရောက်လျှောက်ထားမေးမြန်းသင်ပေတယ်စသဖြင့်ပြောဆိုတိုက်တွန်းကြပါတယ်။အဲ့ဒီခါမှာထင်းတဲ့ယောက်ျားကလူအများအကြံပေးတဲ့အချိန်နေပြည်တော်မှာရှိတဲ့ဆရာတော်ခင်ကြီးပြော်တည်ရင်သုံးတဲ့အကြောင်းကိုသွားရောက်ပြီးတော့အောက်ပါအတိုင်းလျှောက်ထားပါတယ်။ထင်းတဲ့ယောက်ျားကဆရာတော်ဖျားအိမ်မက်ထဲ၌တပည့်တော်ကိုလူသူတော်တယောက်ကအတုခဆိုတဲ့စကားသုံးခွန်းကိုပြောဆိုပြီးပျောက်ကွယ်သွားပါတယ်။တပည့်တော်အတိတ်ပဲမကြံစားတတ်လို့ဆရာတော်အရှင်သူမြတ်ရဲ့ခြေရင်းတော်သို့ရောက်လာတာပါဖျားလို့လျှောက်ပါတယ်။ဆရာတော်ကတကာရဲ့အိမ်မှာတရက်ပင်ရှိသလားကွလျှောက်စမ်းထင်းတယ်ကမရှိပါဖျားဆရာတော်ကတည်တည်ချာချာပြန်ကြည့်လကွတရက်ပင်ရှိပေလိမ့်မယ်တကားအိမ်မက်ဖာအခရာအတုခရဲ့အတိတ်ပဲကဒီလိုဆိုသကွအာအခရာရဲ့အတိတ်ပဲကပါဠိလိုအံဘမူလီဖြစ်တယ်ငါတို့မြန်မာဘာသာအလိုတော့တရက်ပင်ပေါ့သူ့အခရာရဲ့အတိတ်ပဲကတော့သူ့ဝနာကုံပန်းချွေဖြစ်တယ်ခါအခရာရဲ့ဆိုလိုချက်ကတော့ခနာဟိတူးယူပေတော့တဲ့အဲ့ဒီတော့အတုခရဲ့အတိတ်ပဲကိုခြုံပြောရရင်တရက်ပင်ရင်းမှာရွှေအိုးကိုတူးယူပေတော့လို့လူသူတော်ကပြောခဲ့တာပဲတကားတို့ကုသိုလ်ကံပဲတတိပြုရှာဖွေကြည့်ကြပေတော့ထင်းတဲ့ယောက်ျားလည်းဆရာတော်ကိုဦးတင်ပြီးအိမ်ကိုအမြန်ပြန်ခဲ့ပါတယ်ဇနီးဖြစ်သူကိုဆရာတော်ရဲ့မိမချက်ကိုပြောပြပြီးတော့ခြံဝင်းတွင်းမှာတရက်ပင်ကိုရှာကြံကြပါတယ်လင်းယောက်ျားဖြစ်သူကဆရာတော်ခင်ကြီးပြော်ရဲ့ကျောင်းကိုသွားနေတဲ့ချိန်မှာဇနီးဖြစ်သူကအိမ်မှာရှိတဲ့ထင်းပုံကြီးကထင်းတွေကိုရောင်းချထားနေတဲ့အတွက်ကြောင့်မူလထင်းပုံကြီးကတတဆင်အောင်ပြောင်းနေပါတယ်ထင်းမုံရှိတဲ့မြေကြီးပေါ်မှာမကြမီရက်တွေကတည်းကတရက်တီကိုစားပြီးထင်းမုံထဲကိုအမှုမဲ့အမတ်မဲ့ပြစ်ထားခဲ့တဲ့တရက်စိတ်ကလေးကနေတရက်ပင်ကလေးပေါက်နေပါတယ်ထင်းတဲ့လင်မယားကအဲ့ဒီတရက်ပင်အခွေကလေးကိုအထင်းသားမြင်မိကြပါတယ်ထင်းတဲ့ကဝမ်းပန်းတသာဖြစ်သွားပြီးတော့ရှင်မကြီးဆရာတော်ဟောတာမှန်နေပြီကွတို့တော့ဖြစ်ဒီကနေ့ကစားပြီးလက်ခံမောင်းခတ်ရတော့မယ်ကြေးရတတ်ဖြစ်ပြီးကွဲလို့အမောတော်ကအော်ဟစ်ပြောဆိုပြီးတော့တရက်ပင်အောင်မြေကြီးကိုဓာတ်ဒစင်းနဲ့တူဆွပါတော့တယ်မကြမီမှာပဲမြေအိုးတစ်လုံးကိုမြေကြီးတွင်းကရရှိပါတယ်မြေအိုးထဲကနေရွှေ3ဘိတ်သာလောက်ရရှိကြပါတယ်အဲ့ဒီချိန်ကနေစပြီးထင်းတဲ့လင်မယားကချမ်းချမ်းသာသာနဲ့နေထိုင်သွားကြရပါတော့တယ်နောင်တော်ကြီးမင်းကကုန်းပေါင်ဆက်ဘရင်တွေနှက်ကနေမင်းဆိုတဲ့မာမာနအလင်းမရှိပဲယိုယိုမတ်မတ်အေးအေးလူလူနေတတ်ပြီးသဘောတက်ကာရကောင်းမွန်တဲ့ဘရင်တစ်ပါးဖြစ်ပါတယ်ဒီနေရာမှာနောင်တော်ကြီးမင်းနဲ့ဆက်ဆက်ပြီးတော့ရှေးဆိုရိုးရှိခဲ့တဲ့အကြောင်းရက်လေးတစ်ခုကိုတင်ပြလိုပါတယ်နောင်တော်ကြီးမင်းကအိမ်ရှိမင်းသားဘွားမှာရံဖန်ရံခါဆိုသလိုပဲမိမိရဲ့အချွေရံလူပြိုတော်တွေနဲ့အတူရွှေနန်းတော်နဲ့ဝေးရအရက်တွေကိုသွားပြီးကင်းကင်းလွတ်လွတ်နဲ့အေးအေးဆေးဆေးနေထိုင်လေးရှိပါတယ်။နွေလအခါတွေမှာရံဖန်ရံခါဆိုသလိုပဲနောင်တော်ကြီးမင်းကလူပြိုတော်သားတချို့နဲ့အတူမကြီးပင်အောင်အရိတ်ကောင်းကောင်းမှထိုင်ပြီးနေပူမကြီးစားမကြီးလို့မိတ်တော်မူပြီးတော့မကြီးသည်စိမ့်စိမ့်မဲ့မဲ့တွေကိုပျော်ပျော်ရွှင်ရွှင်နဲ့ထောင်ထုစားတောက်လေးရှိပါတယ်။အမတ်ကြီးတချို့ကလူသူလေးပါးကြေးတော်မျိုးကျွန်းတော်မျိုးများရှုမြင်ရင်မသိမ့်တော်ပါဗျာကိုတော်မြတ်ကြီးဆင်ချင်းတင့်ချောင်းပါလို့ရှောက်ထားတဲ့နေရာမှာနောင်တော်ကြီးမင်းကပြုံးတော်မူပြီးအိုအမတ်ကြီးတို့ငါကိုတော်မြတ်ဒီကဲ့သို့လွတ်လပ်စွာဆံနေတော်မူတာမိသူအကျိုးကိုထိခိုက်ပါတော့ရှောက်တင်ကြစမ်းလို့မိတ်တော်မူပါတယ်အမတ်ကြီးတွေကသူတထူးအကျိုးကိုတော့မထိခိုက်ပါဗျာဒီမှုနန်းရံနဲ့မသိမ့်၍ရှောက်ထားရခြင်းပါဗျာလို့ရှောက်တင်ပါတယ်အဲ့ဒီခါမှာနောင်တော်ကြီးမင်းကဒီလိုဖြစ်အမတ်ကြီးတို့ရဲ့ရှောက်တင်မနေကြတဲ့တော့ငါကိုတော်မြတ်စိတ်တိုင်းကြစံနေတော်မူပါရစေလို့မိတ်တော်မူပြီးမကြီးဒီမဲ့တွေကိုပဲအချိန်မပြတ်အားရပါရစားတော့နေတဲ့နေရာမှာနူးမတ်ကြီးတွေကလည်းဆက်လက်ပြီးမရှောက်တင်ရဲကြတော့ပါဘူး။နောင်တော်ကြီးမင်းကမိမိပြုတ်လောက်တဲ့အမှုကိစ္စတစ်ခုကသူတပားရဲ့အကျိုးတရားကိုထိခိုက်မယ်မထိခိုက်မယ်ကိုပထမဦးဆုံးစင်ချင်လေးရှိပါတယ်။အကျိုးတရားတစ်စုံတရာထိခိုက်နင့်နာခြင်းမရှိလို့သုံးသပ်မိတာနဲ့တပြိုင်နက်ဘယင်ဆိုတဲ့မာမာနာကိုအလင်းမထားဘဲနဲ့တာမန်ပုဂ္ဂိုလ်တူလိုမျိုးပြုမှုနေထိုင်လေးရှိပါတယ်
တခါကလည်းနောင်တော်ကြီးမင်းကစကိုင်းကနေရွှေဘိုကိုပြန်လာခဲ့တဲ့နေရာမှာမြင်းကိုအပြင်းနင်းခဲ့တဲ့အတွက်ကြောင့်အချွေရံတွေကအတော်ဝေးဝေးမှကြံရိပ်ခဲ့ပါတယ်။တဏီယာကိုရောက်မှနောင်တော်ကြီးမင်းကသခွားရာခင်းတစ်ခုကိုတွေ့ပါတယ်။အလွန်စာလောင်တဲ့အတွက်ကြောင့်မြင်းကိုရက်ပြီးရာရှင်စီမှသခွားသည်စားမရစေလို့ခွင့်တောင်းပါတယ်။ရာရှင်ကလည်းကောင်းပြီးအသင်စိတ်တန်းကြစားလေ။သို့သောအနွယ်မြို့ကိုမူမပြတ်စေနဲ့လို့ပြောပြီးတော့ခွင့်ပြုပါတယ်။ရာရှင်ကနောင်တော်ကြီးမင်းကိုမင်းဖြစ်မှန်းမသိရှာပါဘူး။နောင်တော်ကြီးမင်းကရာရှင်တတိပေးထားသလိုမစားဘဲနဲ့တခွားသီးကိုအနွယ်အညွတ်တွေကိုပါစွပ်ပြီးစွပ်ပြီးစားပါတယ်။ရာရှင်မြင်တဲ့အခါမှာနင်းဒီကောင်းကောင်းမွန်မွန်မစားငါရခင်းကိုဖြတ်ပြီးမှကောင်းသလောဆိုပြီးစိတ်ဆိုးမှန်ဆိုးနဲ့ပြောပါတယ်။နောင်တော်ကြီးမင်းကပြုံးရတော်မူပြီးတော့နင်းရောက်ကြားကောင်းပြီးပြီတတိရှိလင်ငါနဲ့နှပန်းတက်ပြီလောလို့မိတ်တော်မူတဲ့အခါမှာရာရှင်တောင်သူကြီးကကောင်းလာပြီးဆိုပြီးတော့နောင်တော်ကြီးမင်းနဲ့အတင်းနှပန်းလုံးလေတော့တယ်။အဲ့လိုတအုပ်နဲ့တအုပ်တက်ပုတ်ကြတဲ့နေရာမှာရာရှင်ကအဖန်ဖန်ပဲမြေပေါ်ကိုကြပြီးတော့အရှုံးပေးရပါတယ်။မင်းဖြစ်မှန်းလုံးဝမသိရှာတဲ့ရာရှင်ကခက်မုံမုံနဲ့ရာခင်းတောင်မှထိုင်ပြီးမိမိကိုပြုံးကြည့်နေတဲ့နောင်တော်ကြီးကိုဤသူကမိခဲ့သူလူစားမျိုးဖြစ်ပါလေဆိုတဲ့အတွေးနဲ့ကြည့်ပြီးနေပါတယ်။အဲ့ဒီခိုင်မှာပဲရာရှင်ရဲ့ဇနီးထမင်းပိုးရောက်လာပါတယ်။နောင်တော်ကြီးကရာရှင်ကိုရောက်ဖာငါကလည်းထမင်းကျွေးပါငါလည်းမောနေတယ်လို့ပြောတဲ့နေရာမှာတင့်ကိုကျွန်ုပ်မသက်တာမကျွေးနိုင်လို့ရာရှင်ကဒေါသနဲ့ပြန်ပြောပါတယ်။အဲ့ဒီအချိန်မှာမြင်းဒီတော်တွေကမိလာလို့ရာခင်းအတွင်းကိုဝင်လာပြီးနောင်တော်ကြီးမင်းကိုဒူးတုတ်ခစားပါတယ်။အဲ့ဒီအချိန်ကျမှမင်းဖြစ်မှန်းသိကြတဲ့အတွက်ကြောင့်ရာရှင်လင်မယောင်းနှစ်ယောက်စလုံးကအပြစ်ကနေခွင်လို့ဖို့အတွက်ရှစ်ခိုးတောင်းပန်ကြပါတယ်။နောင်တော်ကြီးမင်းကရောင်းရင်မောင်မင်းနဲ့အပြစ်လုံးဝမရှိတတ်ကြပုတ်ကြသည်မှလည်းနှစ်ဦးသဘောတူဖြစ်ရာငါကျေနပ်သည်။မောင်မင်းတခွားသီးများကိုစားရသည်မှလည်းကျေးဇူးတင်ပါ၏။နန်းတော်တို့လည်းတစ်ခေါက်တစ်ကျင်းလာ၍ရောင်ရင်ရဲ့တခွားသီးများကိုပို့ပါအောင်လို့မိတ်တော်မူပြီးဆွေဘူနန်းတော်ကိုပြန်ခဲ့ပါတယ်။တနေ့သောအခါမှာရာရှင်ကရာခင်းကကောင်းပေဆိုတဲ့တခွားသီးတွေကိုစုကူပြီးနောင်တော်ကြီးမင်းစီမှာလာရောက်ဆက်တက်ပါတယ်။နောင်တော်ကြီးမင်းကရာရှင်ရဲ့အရှိမှပဲတခွားသီးတွေကိုအားရပါရစားသုံးတော်မူပါတယ်။ရာရှင်ကိုလည်းလူရစုကိုတောင်းဖို့မိတ်တော်မူပါတယ်။ရာရှင်ကမတောင်းတဲ့အတွက်ကြောင့်မင်းတိုင်းကြီးအခွန်အတုပ်လွတ်ငြိမ်ခွင့်ပေးတဲ့အမိတ်စာချုပ်တော်ကိုကိုတော်တိုင်လက်မှတ်ထိုးပြီးပေးပါတယ်။အဲ့ဒီရာရှင်ကနောင်တော်ကြီးမင်းရဲ့နောက်ဆက်ခံတဲ့ရှင်ဖြူရှင်ဘိုးတော်ဖျားလက်ထက်အထိတေဒမန်အသက်တဆုံးအခွန်အတုပ်လွတ်ငြိမ်ခွင့်စာချုပ်တော်တွေကိုဆက်လက်ရရှိသွားပါတယ်။ဒါကြောင့်နောင်တော်ကြီးမင်းဟာမြမရာဇဝင်မှာသဘောတက္ကရာကောင်းတဲ့မင်းတစ်ပါးဖြစ်ထင်ရှားပါတယ်။